ဒီမနက်တင်တိုက်စစ်မှုစီရင်တို့ကသူ့စံချိန်ထက်ပိုပြီးစံချိန်မှတ်တမ်းတွေပိုင်ဆိုင်မဲ့ဘောလုံးသမားမရှိနိုင်တော့ဘူးလို့ပြောဆိုခဲ့ပါတယ်။ပေါ်တူဂီရုပ်သံ TV1 နဲ့အင်တာဗျူးအစီအစဉ်တစ်ခုမှာစီရင်တို့ကပေကစားသမားကမှကျွန်တော်ထက်ပိုပြီးစံချိန်မှတ်တမ်းတွေပိုင်ဆိုင်တော့မှာမဟုတ်ဘူးလို့သူကပြောခဲ့တာဖြစ်ပါတယ်။ဒီမနက်တင်တိုက်စစ်မှုစီရင်တို့ဟာလာမယ့်နှစ်မှာကစားသမားဘဝကနေအနားယူခြင်းယူနိုင်ပေမယ့်သူဟာအသက်40ကျော်တဲ့အထိကစားနိုင်သူဖြစ်တယ်လို့ဖွင့်ရပြောဆိုခဲ့ပါတယ်။အသက်34နှစ်ရွယ်စီရင်တို့က2018ခုနှစ်နွေရာသီပြောင်းရွှေ့ကာလမှာဂျူပီတာအသင်းနဲ့၄နှစ်စာချုပ်ချုပ်ဆိုထားသူဖြစ်ပါတယ်။စီရင်တို့ဟာသူဟာထိပ်တန်းအစ်စ်မှာနောက်ထပ်နှစ်ပေါင်းများစွာကစားနိုင်နေပြီမယ်။လာမယ့်2020ခုနှစ်မှာအနားယူခြင်းနဲ့ယူသွားနိုင်တယ်လို့ဖွင့်ရခဲ့ပါတယ်။ပေါ်တူဂီရုပ်သံ TV1 နဲ့အင်တာဗျူးစီစဉ်မှာစီရင်တို့ကအနားယူမယ့်အကြောင်းကျွန်တော်မစင်စားသေးပါဘူး။အသက်40နှစ်အထိကျွန်တော်ကစားနိုင်နေပြီမယ်။လာမယ့်နှစ်မှာလည်းကျွန်တော်အနားယူသွားနိုင်တာပဲလေ။ဘာမှမသိနိုင်ပါဘူးလို့ပြောခဲ့တာဖြစ်ပါတယ်။